Paramedica by Sunny. လူငယ်နှစ်ပတ်သုံးပတ်လောက်ကကျွန်တော်ပြောတဲ့ဘာသာမင်းဒီကအပိုင်း30တော်တော်လေးလူစိတ်ဝင်စားမှုရှိသွားတယ်။ကျွန်တော်ပြောတဲ့တမာဒိဋ္ဌိဒုသေသနာအဖွဲ့ချုပ်ဒီအဖွဲ့ချုပ်ရဲ့ယူဆဒီအဖွဲ့ချုပ်ရဲ့လှုပ်ရှားမှုတွေဒီဟာကိုတော်တော်လေးစိတ်ဝင်စားမှုတွေရှိကြတယ်။လာမေးကြတဲ့လူတွေလည်းရှိတယ်။သူတို့ဖြစ်တော့ဘာသာရေးနဲ့ကင်းလွတ်တဲ့ဘာသာမင်းလူငယ်တွေကြပေါ့ဘာလို့သူတို့စိတ်ဝင်စားလဲကျွန်တော်နားလေတယ်သူတို့ပြောချင်တာကသူတို့မေးလေးမိသားရှိရမေးခွန်းတွေကဒီဟာကအခုသူတို့မြင်တွေ့နေရတယ်ဒီနေ့ခင်မှာမြင်နေရတယ်ဒီ liberal ဗုဒ္ဓဘာသာတွင်เนี่ยဘယ်လိုများกว่าชาเลยပေါ့အခုခေတ်သူတို့မြင်နေရတဲ့ဥပမာအဖြစ်ဇန်ခီတို့လိုဒါမှမဟုတ်တခြားဒီဒေါက်တာဘဒူပါလေဒီလိုပုံကိုယ်တွေလိုမျိုးလားဆိုတချို့နည်းနည်းလေးပို့ပြီးတော့အကဲဆက်တဲ့လူတွေကတော့မေးတယ်ဒီဂိုင်းနေမှာဖះကိုကိုးကွယ်သေးလားစိတ်ဓူတွေထားသေးလားအိမ်မှာအယုတ်တွေပေါ့စိတ်ဓူတွေထားသေးလားစသဖြင့်ရှိဘဝနောက်ဘဝယူရရှိသေးလားကောင်းကင်ဘုံတွေငရေယုံသေးလားပေါ့အဲမနေ့ခုတနေ့ကဟာမှလည်းတော်တော်လေးတော့ပြောထားပြီးပါပြီဒီကိစ္စနဲ့ပတ်သက်လို့တချို့ကတော့အတီချောင်ထက်မိတဲ့သဘောပေါ့သူတို့ယူဆကိုနည်းနည်းလေးပို့ပြီးတည်ချင်တယ်ပေါ့ဒီသူတို့လှူရှာမှုကိုဒီတာမန်ထေရဝါဒဗုဒ္ဓဘာသာနဲ့ရှင်ပြီးတော့တည်ချင်တယ်ပေါ့အဲ့ဒီအတွက်ကြောင့်ကျွန်တော်ဒီ podcast လေးမှာဒီဟာကိုကျွန်တော်ထပ်ပြီးတော့ရှင်းမယ်ရှင်းချင်တယ်ပေါ့နိအဒီယူဆတွေဒီဂိုင်းကနာပေါ့ဒီတမာတိသူဝေဒနာအဖွဲ့ချုပ်ရဲ့အမြင်တွေကဘာသာမဲ့ရှာမှုနဲ့ပါဆိုင်တယ်လို့ပြောရင်ကျွန်တော်အရင်နှစ်ပတ်လောက်ကပြောခဲ့တဲ့ podcast ကိုပြန်သွားထောင်ကြည့်လို့ရှိရင်ပြန်သွားနားထောင်ကြည့်လို့ရှိရင်ကျွန်တော်ပြောခဲ့တဲ့အဓိက main message ကမြန်မာနိုင်ငံမှာရှိတဲ့ organic ဖြစ်တဲ့ဘာသာမဲ့လှူရှာမှုလို့ပြောရင်ဒီလူတွေကိုကျွန်တော်တို့ကပြောရမှာပဲဘာလို့လဲဆိုတော့ခုနောက်ပိုင်းမှာကျွန်တော်တို့ပေါ်လာတဲ့ဘာသာမဲ့မြန်မာလူငယ်များ group တို့ YMAA တို့ဒီလူတွေတော်များက organic ဖြစ်ဖြစ်ဘာသာမဲ့လာတယ်ဆိုတော့သူတို့ဘဝဖြတ်သန်းမှုတွေတခြားဒီအနောက်တိုင်းပညာရေးဆိုင်ရာဖြစ်ဖြစ်ပုဂ္ဂိုလ်ရေးဆိုင်ရာဖြစ်ဖြစ်လွှမ်းမိုးမှုတွေဒီလူမျိုးတွေကြောင့်ဘာသာမဲ့လာတာများတယ်သူတို့မှာကတကယ်ပြောရင်ဒီဗုဒ္ဓဘာသာနဲ့ပတ်သက်လို့ထဲထဲဝင်ဝင် knowledge နည်းတယ်မရှိဘူးလို့တော့မပြောချင်ဘူး။နေတယ်။အကုန်လုံးပြောတာတော့မဟုတ်ဘူး။တချို့အတိုင်းအတာတစ်ခုတည်းရှိရလူတွေလည်းရှိကောင်းရှိပါလိမ့်မယ်။အဲ့တော့ကျွန်တော်တို့ပြောသမျှစကားလုံးနိုင်ရတော့ဒါရေပူရအောင်ပဲပြောရတာပေါ့။ဒီကြားမှာ exceptional case ဖြစ်လောက်အောင် outstanding ဖြစ်တဲ့သူတွေရှိမှာပဲ။အဲ့တော့ဒါကတပိုင်းပေါ့လေ။အဲ့တော့ကျွန်တော်တို့အနေနဲ့ဒီဟာကိုပြန်ပြီးတော့ချိတ်ဆက်မယ်ပေါ့အဲ့တော့ဥပမာပြောလို့ရှိရင်ကျွန်တော်တို့နောက်တိုင်းမှာ modernism လို့ postmodernism လို့ဖြစ်တယ်ဒါကဒီ christianity ကိုစားပြုထားတဲ့ဒီ modernism ရဲ့စံတန်မှုပေါ့နော်ဒီ objective reality ပေါ့ objective truth ပေါ့အမှန်တရားဒီတစ်ခုတည်းရှိတယ်ဆိုတော့အယူအဆဒီ philosophy ကျော်ရိုးတစ်ခုလုံးကိုခွာချားဝဲလှူရှာမှုအနေနဲ့ post modern ဝါဒကထွက်လာတာပဲဒီအရင်ဒီအရှင် philosophy line နိုင်ပေါ့နော်ဘယ်ခိုင်းကနာလာလာ Kant line အဖြစ်ဖြစ် Hegel line အဖြစ်ဖြစ်ဘယ်ခိုင်းကလာလာသူကဒီအမှန်တရားတစ်ခုတည်းရှိတယ်ဆိုရင်ဟာတော့သူကကင်ထားသေးတယ်သူကသူရုပ်ဝါဒဆန်တဲ့အုပ်စုဖြစ်ဖြစ်မယ်နာမ်ဝါဒဆန်တဲ့အုပ်စုဖြစ်ဖြစ်မယ်တဆိုင်ဟာ school of thoughts တွေအများကြီးရှိနိုင်တယ်။ဒါပေမဲ့တို့မှာဘုံတူနေတာကတော့ဒီ modernism ရဲ့ဘုံကတော့အမှန်တရားတစ်ခုပဲရှိတယ်။ကိုကျင့်တရားဆန်တွေကိုတို့ဘာသာရေးခိုင်းခဏတွေရယူတာတွေရှိမယ်။တို့ကလူအဖွဲ့အစည်းကသတ်မှတ်ထားတဲ့ကိုကျင့်တရားတွေကိုတို့ရှင်းသုံးနေပေါ့။ postmodern ခေတ်လည်းရောက်လာတော့ဒါတွေကိုဘယ်လိုပြန်လုပ်လဲ။တို့က modernism အထက်ကနေပဲဒါကိုပြန်ကန်ရတာပဲ။ဘယ်လိုပြန်ကန်လဲ။ဒီငဘုံမူရင်းဒီ modernism အောက်မှာရှိခဲ့တဲ့ကိုကျင်တရားတွေစံတန်ဖိုးတွေအကုန်လုံးကိုရိုက်ချိုးရတယ်။တရားတွေရဲ့အဓိပ္ပာယ်မဲမှုကိုဖော်ပြရတယ်။
လူတွေဒီကိုကျင့်တရားတွေကိုလူတွေမလိုက်နာနိုင်တဲ့ဟာတွေကိုထောက်ပြရတယ်ဒီကိုကျင့်တရားတွေအပေါ်မှာလူတွေဖြစ်နေတဲ့ double standard တွေကိုထောက်ပြအဲ့လိုထောက်ပြခြင်းအဖြစ်ဒီကိုကျင့်တရားတွေဟာလိမ့်စင်နေဆိုတော့သူကထောက်ပြရတယ်အဲ့လိုထောက်ပြခြင်းအဖြစ် post modern ကဒီရှိရင်းစွဲအစိုးရစနစ်တွေရှိရင်းစွဲနိုင်ငံရေးဖြစ်တည်မှုတွေရှိရင်းစွဲအုပ်ချုပ်သူလူ့အစားတွေဒါတွေအကုန်လုံးကိုမေကွန်းထုတ်လာတယ် post modern အစွန်တစ်ဖက်မှာဒီ anarchist လိုမျိုးအုပ်စုတွေ punk လှုပ်ရှားမှုတွေအများကြီးရှိလာတယ်ကျွန်တော်တို့ဒီဘက်ခေလူတွေထင်တယ်လို့မျိုး punk ဆိုလို့ရှိရင် suspicious တို့အင်ကြီးလေးဝတ်ပြီးတော့စပင်လေးထောင်ပြီးရှောက်သွားတာမျိုး punk လို့ဆိုလိုတာမဟုတ်ဘူးဒါ fashion ရ punk ပေါ့ဒါပေမဲ့ punk ရဲ့တကယ် ideology အမှန်ကတော့နောက်ဆုံးဒီ self autonomy ပေါ့နော်ကိုယ့်ကိုယ်ရက်တည်နိုင်မှုကိုယ့်ကိုယ် govern လုပ်နိုင်မှုဒီ anarchy မင်းမဲ့ဝါဒီလောကအုပ်ချုပ်သူလူနာစာမဲ့တယ်ဆိုတဲ့အနေအထားအထိသွားတယ်အဲ့လိုအုပ်ချုပ်သူလူနာစာမဲ့တဲ့ဟာကိုသွားတဲ့အခါမှာကိုယ့်ကိုအုပ်ချုပ်မဲ့လူမရှိတော့တယ်ဆိုတာဒီစကလုံးပေါ်ကိုကိုကညီကဖွဲ့ကြံတော့ဖွဲ့လို့ရတယ်ကိုကျင်တရားဆန်အားဖြင့်ဘယ်သူမှကိုယ့်ကိုမလွှမ်းမိုးတော့တာဖြစ်နိုင်တယ်ကိုအမြင်ဘ ഹു ဒုတာအားဖြင့်ဘယ်သူမှကိုယ့်ကိုမလွှမ်းမိုးတော့တာဖြစ်နိုင်တယ်အဲ့တော့ no god no master ဆိုတာ၄ဖြစ်လာတယ်ဘုရားသခင်မယုံဘူးပြဖြစ်ရှိမရှိရှိသောက်ပြီးမဆိုင်ဘူးပေါ့။ဘုရားသခင်ကတတ်မှတ်ထားတဲ့ကိုကျင့်တရားဆန်တွေကိုမလုံနိုင်ဘူး။ပြည့်ညက်တော်ဆယ်ပါမလုံဘူးပေါ့။အဲ့လိုအဖြစ်နောက်ဆုံးဒီနိရှေတို့ဘာလို့ရဲ့ quotes ကြော်ကြားတဲ့ quotes တွေပေါ့။ဘုရားသခင်တေပြီးတို့ဘာလို့။ဒါမျိုး quotes တွေအထိရောက်လာတယ်။ဒါဆိုလိုတာကဘုရားသခင် literally ဘုရားသခင်ကိုတကယ်ရောက်ရိုက်တားလိုက်လို့တေသွားတာမဟုတ်ဘူး။ဖန်ဆင်းရှင်ဆိုတာဘယ်သူမှလည်းမမြင်ဘူး။ဒါပေမဲ့ဆိုလိုတာကဒီဘဲရဲ့ဒီဖန်ဆင်းရှင်ဖះအလားဒီပုဂ္ဂိုလ်ရဲ့ပြောတဲ့ဒီဘဲပြောတဲ့စံဒီကိုကျင့်တရားတွေဒါတွေတခုခုမှလက်မခံဘူးဆိုတော့အားမျိုးပြောတာပဲဒီသဘောနဲ့လာတဲ့ atheism movement ကဒါအနောက်တိုင်း atheism movement မှာရှိပြီးသားဒါ French မှာလည်းသူ postmodern scholar တွေသူကသူရှိတယ် German မှာလည်းသူ post ကိုဒီ modern scholar တွေသူကသူရှိတယ်နောက်ဆုံးဒီ postmodern ကဘယ်လောက်ထိတာသွားလဲဆိုတော့ဒါ Nazi ကိုအထိတာသွားတယ်လို့ပြောလို့ရတယ်ဒီကိစ္စလေကျွန်တော်နောက်ပိုင်းပြောပြချင်တာလေးရှိတယ်စိတ်ဝင်စားဖို့ကောင်းတဲ့အချက်လေးရှိတယ်အဲ့တော့ဒီလိုဟာမျိုးပဲဒီတမန်တော်ကြီးသူရည်သနာအဖွဲ့ချုပ်ရှင်ဥက္ကဋ္ဌဒီလူတွေလောက်သွားတာဒါပဲပြောမစို့သူတို့ကဒီဗုဒ္ဓဘာသာအထင်ကနေမှာဒါကိုလေ့လာရင်လေ့လာရင်လည်းဒီအထင်မှာရှိနေတဲ့ consistent မဖြစ်တဲ့စံဒီတော့မှဒီလိုပြောတယ်ဟိုတော့မှဟိုလိုပြောတယ်ဒီနှစ်ခုကတစ်ခုမဟုတ်တစ်ခုတော့မှားရမယ်ဆိုတဲ့ဟာမျိုးကြီးဒီလူတွေပြောနေတဲ့ကိုကျင်တရားဆန်နေတချို့သောစကလုံးတွေပေါ်မှာလူတွေအတိတ်ပဲမှားရင်းစာဖွင့်လာတယ်ဒါတွေကိုတို့ကမြင်လာတယ်အဲ့လိုမြင်လာရင်းနဲ့မှတစင်တို့ကဒီဗုဒ္ဓဘာသာဆိုပဲကောင်းတဲ့အောက်ကနေပဲသူတွေတမာတိသူတေသနာအဖွဲ့ချုပ်ဆိုတာဟာမျိုးနဲ့သူကဒီရှိရင်းစွဲဒီအုပ်ချုပ်သူလူ့အစားလက်ခံထားတဲ့နောက်ဆုံးဒီ popular front ဖြစ်နေတဲ့ဒီ cleric class ပေါ့နော်ဒီဘာသာရေးခေါင်းဆောင်ကြီးတတ်မှတ်ထားတဲ့ကိုကျင့်တရားကြီးစံနေပြီးသူတို့အတိတ်ပဲဖွင့်ဆိုချက်တွေစကလုံးတစ်ခုစီပေါ်နားလည်မှုတွေဝမ်းမေးဟုံးထုတ်လာအဲ့ဒါကြောင့်ဒီ movement ကိုကျွန်တော် organic ဖြစ်တဲ့ movement လို့ဆိုလိုတာဆိုလိုတာကဟိုအနောက်တိုင်းကဘယ်ပုဂ္ဂိုလ်ကြီးကဘယ်လိုပြောလိုက်လို့ဘာသာမဲ့ဖြစ်တာကောင်းတယ်ဆိုပြီးခူးတယ်ဆိုပြီးဘာသာမဲ့ဖြစ်လာတာမဟုတ်ဘယ် philosophy ဆောက်တဲ့မှာဘယ်လိုရေးထားလို့အဲ့ဒါကြီးကမှန်တာပဲဟာဆိုပြီးတော့ပြောင်းလာတာမဟုတ်သူတို့ရဲ့ဖြစ်တည်လာမှုကတကယ် organic အထဲကနေလာတာဒီစနစ်ရဲ့ပြောင်းလဲဒီစနစ်ကြီးရဲ့အသေးပဲမရှိဘူးဒီစနစ်ကြီးရဲ့လွယ်မားနေမှု inconsistency ဖြစ်နေမှုတွေကိုမြင်လာတာဥပမာအဖြစ်ပြောရင်တော့ဟိုကျွန်တော်တို့ကမြောက်ကိုရီးယားကိုမကောင်းလို့ထင်တယ်ဘာလို့မကောင်းလို့ထင်တာလဲကျွန်တော်တို့အနောက်တိုင်းလို့နောက်တိုင်းရဲ့လွတ်လပ်မှုတွေကိုကျွန်တော်တို့မြင်တယ်မြောက်ကိုရီးယားရဲ့ဆောက်သလွဲဖြစ်မှုတွေကိုကျွန်တော်တို့ကမြင်တယ်အဲ့လိုရှင်ကြည့်ပြီးတော့မှကျွန်တော်တို့ကဩဒါမြောက်ကိုရီးယားဆိုတော့မကောင်းပါလားလို့ကျွန်တော်တို့ကထင်တာဒါကျွန်တော်တို့ရဲ့တိမှုကဒါအပြင်ကနေရှိကျူမြှုပ်မြင်တယ်လို့ကျွန်တော်တို့ကသုံးသပ်လို့ရတယ်။မအဲ့လိုမဟုတ်ဘဲနဲ့မြောက်ကိုရီးယားထဲမှာနေရင်းနဲ့အပြင်မှာဘာတွေဖြစ်နေလဲဆိုတော့စိတ်မဝင်စားဘူး။ဒါမြောက်ကိုရီးယားထဲမှာနေရင်းနဲ့ဒီအာနာရှင်စနစ်ကိုတော်လှန်နေတဲ့ပုဂ္ဂိုလ်တွေရှိနေတာပဲ။သူတို့အမေရိကန်ရောက်ဘူးလားဆိုအမေရိကန်လည်းမရောက်ဘူး။သူတို့မြန်မာနိုင်ငံတည်လာဆိုမြန်မာနိုင်ငံလည်းတည်ချင်မှတည်မှာ။ဒါပေမဲ့သူတို့ဘာတည်လဲ။ဒီခေါင်းဆောင်ကြီးနောက်ကိုမျိုးလုံးမိတ်လိုက်နေတာကမှားနေတယ်ဆိုတော့သူတို့ရဲ့လိမ့်လာမှုအဖြစ်ကိုသူတို့တည်တာ။အဲ့ဒါကို organic ဖြစ်တယ်လို့ကျွန်တော်တို့ကခေါ်တာပဲဒီသဘောမျိုးပေါ့
နောက်ဆက်ဥပမာတစ်ခုပေးရလို့ရှိရင်1930ဝန်းကျင်မှာကမ္ဘာကြီးမှာဂျာမနီလိုနိုင်ငံကနေပြီးတော့ဆိုရှယ်လစ်တော်လှန်ရေးဖြစ်မယ်လို့လူတွေကမြင်ကြတယ်။ဘာလို့လဲဆိုတော့အဲ့ကာလမှာဂျာမနီကဒီဘောဂဗီတာစနစ်ကြီးအရင်ကိုမက်ချူဖြစ်နေပြီ။ဒီ intellectual တွေကလည်းအဲ့မှာအကုန်လုံးကစုံနေတာ။ပိုလန်တို့ဘာလို့ကပုံကူတွေရှိမယ်။ Austria တို့ဘာလို့ကပုံကူတွေရှိမယ်။ဒီလိုပုံကူတွေအကုန်လုံးကဒီနေရာမှာလာစုံနေတာ။ဒါမဲ့တကယ်လည်းဖြစ်ချလာတော့ဘယ်မှာထဖြစ်လဲဆိုတော့ဒီဘောဂဗီတာစနစ်ကြီးနောက်ရောက်နေတဲ့ရုရှားလိုနိုင်ငံမှာထဖြစ်တယ်။အဲ့ဒီရုရှားလိုနိုင်ငံမှာရှိရဲ့ဒီတာမန်ပဲဆန်လေးတွေတာမန်လေလုံးလေစားလုပ်တဲ့အကောင်လေးစက်ရုံလေးမှာလုပ်တဲ့လူတွေကဒီအနောက်တိုင်းမှာဖြစ်နေတဲ့ဒီ community social တွေသူတို့ဘာမှမသိစိတ်လဲမဝင်တော့သူတို့သိတာပါသိတယ်သူတို့ရဲ့ slogan မှာရှင်းရှင်းလေး bread and peace သူတို့ဂျပန်နဲ့ဆက်ဖြစ်နေတာအောင်မကြိုက်ဘူးသူတို့ဝမ်းမဝါတယ်သူတို့ငတ်ပြတ်တာသူတို့မကြိုက်ဘူးအဲ့တော့1930အရှေ့ပိုင်းမှာဒီဂျပန်နဲ့ဆက်ဖြစ်တဲ့ကိစ္စနဲ့ပတ်သက်ပြီးသူတို့ဆန္ဒပြပွဲဖြစ်တဲ့တော်လှန်ရေးဖြစ်တယ်။1930နောက်ပိုင်းမှာကျတော့လည်းအဲ့လိုပဲ။ဒီဂျာမနီနဲ့ပတ်သက်တဲ့ပြဿနာတွေတခြားတခြားစစ်ပွဲနဲ့ပြတ်တဲ့ဒီပြတ်တဲ့ပတ်သက်တဲ့ပြဿနာတွေဒါတွေဖြစ်တယ်။နောက်ဆုံးဇာဗီယင်ကိုပါဆန့်ကျင်တဲ့အထိဖြစ်လာတယ်။ဆိုတော့ဒါပြောမယ်ဆိုတာတကယ် organic လို့ပြောမှုပဲ။ဘယ်ပုံကူကြီးပဲခေါင်းဆောင်ကြီးတော့မလိုက်ဘူး။ဒီထောင်ဒီလူတော်များထင်တာကလီမြင်တော့ဘာလို့ခေါင်းဆောင်ကြီးလို့ထင်တယ်။1919February အကျော်အထိလင်းနေဆိုတော့လူတွေတော်တော်များမသိဘူးရုရှားမှာ July days ရောက်တော့မှဒီပုဂ္ဂိုလ်ကအာဏာရနိုင်တဲ့နေရာတစ်ခုကိုရောက်လာတာ။အဲ့ဒါနဲ့ပတ်သက်လို့တမိုင်းဥမာတစ်ခုပေးရလို့ရှင်။တခါဒီအန်တီရောပေါ့1919အာဏာသိမ်းပွဲအပြီးမှာလင်းဒီလင်းနေနဲ့လီယွန်ထရော့စကီနဲ့သူတို့ရဲ့ဒီဌာနချုပ်တွေဝင်နေပေါ့။ဝင်တော့ဒီဆိုဗီယက်တပ်နေရောတပ်သားလေးဒီချို့ကသူတို့တားတယ်လေပေးမဝင်ဘူး။ဘာလို့ပေးမွင်လဲဆိုတော့ဒါဟိုຢာအဆင်ပြေအရာရှိဒီ Bolshevik Party ရဲ့အရာရှိတွေဒါမှမဟုတ်လို့ရှင်ဒီ Socialist Revolutionary ဒီ Bolshevik တွေရဲ့အဆင်ပြိုင်ပါတီတခုကလူတွေဒါမှမဟုတ် Menshevik တွေဒီလိုမျိုးအဆင်ပြေလူတွေပဲဝင်လို့ရတယ်ပေါ့ဆိုတော့ဒါကဒီဟို Soviet Council မှာဝင်ပါထားတဲ့ပုဂ္ဂိုလ်တွေဝင်လို့ရတယ်ပေါ့ဆိုတော့ Leon Trotsky ကတော့ဟုတ်တဲ့အတွက်ကြောင့်ဝင်လို့ရတယ် Lenin တို့မသိဘူးဒီတော့ပေးမွန်ဘယ်လီမင်းကိုသူတို့မသိတာနော်မမြင်ဘူးလားသူတို့ရှိမှတကောင်လိုက်ကြီးရောက်နေတော့မမြင်ဘူးအနောက်ဆုံးရှင်းပြတော့မှသူတို့လက်ခံပြီးတော့လွတ်ပြေးလိုက်တယ်ဆိုလိုတာကဘာလဲဆိုတော့အဲ့တန်ဒီတော်ထဲမှာရှိတဲ့တက်သားဆိုတဲ့ကောင်တွေကအစားတီနေဆိုတော့ဘာကောင်ကြီးမှမသိဘူးအေးရောဆိုလိုတာဒီဘောဆိုလိုတာသူတို့အမြင်မှာဟိုနောက်တိုင်းမှာဖြစ်နေတဲ့ ideology ကြီးပါတယ်ဆိုတာကဒီ movement တွေပေါ်မှာ hijack လုပ်သွားတာပေါ့နော်ဒီလှုပ်ရှားမှုတွေပေါ်မှာဝင်ပြီးတော့နေရာယူသွားတဲ့ကောင်တွေဒီ Bolshevik ဒီပါတယ်ညာတွေကဒါတကယ်တော့ဒီမှာဖြစ်နေတဲ့ရုရှားမှာဖြစ်နေတဲ့လူလူရဲ့နာကျင်မှုလူလူရဲ့တော်လှန်ရေးကဘာကြောင့်ဖြစ်တာလဲ bread and peace ပဲသူတို့အစာမစားရလို့ပဲဒီတဘောပဲပေါ့ဟောဒီတမာတိသီသုတေသနာအဖွဲ့ချုပ်တို့ရှင်ဟောကထာတွေဝယ်လို့ရှာမှုကလည်းဒီတဘောမျိုးပဲမအဲ့လိုပြောလို့အပြင်မှာဖြစ်နေတာတွေကိုလုံးလုံးမသိရတော့မဟုတ်ဘူးပေါ့လေအတိုင်းတာတစ်ခုတည်းသိနိုင်တဲ့တွေ့ရတဲ့ရှိမှာပေါ့ဒါပေမဲ့အဓိကကျွန်တော်ဆိုလိုချင်တဲ့အချက်ကတော့သူတို့မှာတကယ်ဒီ organic ဖြစ်တဲ့ pain point ရှိတယ်။ organic ဖြစ်တဲ့လိလာမှုရှိတယ်။အဲ့ဒါကိုကျွန်တော်ဥပမာပေးပြီးထောက်ပြချင်တယ်။အဲ့တော့သူတို့ရဲ့အယူအဆသူတို့ရဲ့ယုံကြည်မှုပေါ့။ဒါမှမဟုတ်သူတို့ဖွင့်ဆိုမှုလို့ကျွန်တော်တို့ပြောရလိမ့်မယ်ထင်တယ်။သူတို့ယုံကြည်မှုလို့ပြောရင်တော်တော်လေးခက်တယ်။သူတို့ကယုံကြည်မှုကိုမရှိဘူးလို့ပြောလို့ရတယ်။အဲ့တော့ဒီမြန်မာပုံမှန်ဒီထေရဝါဒနဲ့ကျွန်တော်တို့ရှင်းပြောမယ်ပေါ့။ထေရဝါဒမှာဆို31ပုံရှိရပေါ့။နတ်တီငရဲဒီမြန်မာဒီပါဠိညာဒီသာမတော့လူတွေတလိမ့်ဆန်နေအတူတွေကဲနေနေရေးပြိတ္တာရေးတာရှိတယ်ပေါ့အဲ့တော့ဒီတမန်ဣတိသုတေသနာအဖွဲ့ချုပ်မှာအုပ်စုက2မျိုး3မျိုးကိုယ်တယ်တပရမအူဆုံးနေနေကျွန်တော်တို့ကဒီအုပ်စုဒီမှာဘယ်လိုပုံစံကိုယ်လဲဆိုတော့ကျွန်တော်ရှင်းရလိမ့်မယ်ဒီအုပ်စုတွေမှာလုံးဝရုပ်ဝါဒီတည်တံ့သွားတဲ့အုပ်စုနဲ့ရှုံးနေနေနဲ့ပေါ့နော်ဒီမက်တီရီယယ်နဲ့အိုင်ဒီယိုလစ်ဇင်ကိုတွဲသွားတယ်ဒီဟိုဒီဗုဒ္ဓဝါဒပေါ့သူတို့ခေါ်တဲ့ဗုဒ္ဓဝါဒနောက်ကိုလိုက်တယ်ဆိုတော့အုပ်စုနဲ့လုံးဝရုပ်ဝါဒီတည်တံ့အုပ်စုနဲ့နှစ်မျိုးကွဲတယ်အဲ့တော့ရှင်ဥက္ကဋ္ဌဆိုပြောရင်ကျွန်တော်တို့ကဒါဗုဒ္ဓဝါဒီလို့ပြောလို့ရတယ်သူကရုပ်တည်တံ့လည်းမသွားဘူးနာမ်တည်တံ့လည်းမသွားဘူးဒီနှစ်ခုကအညမညာသဘောနဲ့သွားတယ်လို့ဆိုတယ်ဆိုတော့ဒါကတစ်ခါတလေမှရုပ်ဦးစီးတယ်တစ်ခါတလေမှနာမ်ဦးစီးတယ်တစ်ခုနဲ့တစ်ခုကအကျိုးပြုတယ်ပေါ့တစ်ဖက်မှာကျတော့
ရှင်ဝါတော်ဝါလိုပုဂ္ဂိုလ်တွေရှိတယ်။ရှင်ဝါတော်ဝါလိုပုဂ္ဂိုလ်ကျတော့ရုပ်ဝါဒီတည်တတ်မယ်။ဟောနံကိုအရေးကိုမပေးဘူး၊ကြည့်ဘူးလည်းမဆိုင်ဘူး။နံဆိုတာစိတ်၊စိတ်ဆိုတာပါလေအုံနောက်ရှိလို့ဖြစ်တာလား။အေးရော။ဟောပြောမယ်ဆိုရင်သူ့ရဲ့အဖြေရှာမှုကအဲ့မှရင်ကွဲသွားတယ်ပေါ့။အဲ့တော့ဒီရှင်ဥက္ကဋ္ဌလိုပုဂ္ဂိုလ်အတွက်အဖြေရှာမှုကလူတစ်ယောက်ကဘာကြောင့်ပူဆွေးလဲ။ပူဆွေးရတာကဒါဒီပူဆွေးရမယ့်အာယုံပေါ်မှာထားတဲ့တဏှာကြောင့်ပေါ့။ဒါဗုဒ္ဓဘာသာရှုဆောင်ရတယ်အဖြေရှာတယ်။ရှင်ဝါတော်ကကျတော့လို့မဟုတ်ဘူး။ဒီပုဂ္ဂိုလ်ကဘာကြောင့်ပူဆွေးလဲ။အုံနောက်ကဒီလိုပူဆွေးရအောင်လုပ်တဲ့ဓာတ်တွေကိုထုတ်ပေးလို့ကျွန်တော်အဲ့လိုပြောရင်ရှင်းမှာထင်တယ်။ဟို New Atheism Movement နဲ့တော်တော်လေးတွတ်တူတာရှင်ဝါတော်ကတတူတယ်။ဘာလို့လဲဆိုတော့လူတယောက်ဘာလို့ပျော်လဲဆိုတော့ philosophy ဘက်ကနေအဖြေမရှာတော့မနဲ့သူကသိပ္ပံဘက်ကနေပဲအဖြေရှာတယ်။လူတယောက်ပျော်တယ်ဆိုတာအုံနောက်ကလူတယောက်ပျော်တယ်ဆိုတာကိုသိနိုင်တဲ့ဓာတ်တွေထုတ်ပြီးလို့ဇာတိပ္ပဏိကြာဒီသဘောပဲလူတယောက်ဘာလို့အိတ်ချင်လဲအုံနောက်ကလူတယောက်အိတ်ချင်လာအောင် wave ကိုအုံနောက်ကထုတ်ပြီးတယ်အဲ့အတွက်ကြောင့်လူကအိတ်ချင်သူ့ရဲ့အဖြေအားရပဲလူတယောက်ဘာလို့ဝန်နေလဲအဲ့ဝန်နေရလောက်တဲ့ wave ကိုအုံနောက်ကထုတ်ပြီးတယ်အဲ့ဒါကြောင့်လူကဝန်နေတာအဲ့ဒီသဘောကိုသွားတယ်။ရှင်ဥက္ကဋ္ဌတော့ကျွန်တော်မဟုတ်ဘူး။တာမန်ဒီဗုဒ္ဓဘာသာရှုထောင်းကနေပဲ။ဒုတိယကဒါအာယုံကြောင့်ဒီအာယုံပေါ်မှာထားတဲ့သူ့ရဲ့စိတ်ကြောင့်ဝန်နေ။အဲ့အဲ့စိတ်ကိုဖြည့်ရှင်ဖို့အတွက်တော့ဗုဒ္ဓဇင်ကိုစိတ်ကိုဖြည့်ရှင်ဖို့အတွက်တူးတစ်ခုအနေနဲ့ဥက္ကဋ္ဌတော့ပြန်သုံးတယ်။ဆိုတော့ဒီရှင်ဥက္ကဋ္ဌတို့အုပ်စုထဲမှာကျွန်တော်ဘယ်လိုလူတွေပါလဲဆိုရင်သခင်မြတ်ဆိုင်တို့မှာအစီယုံရဲ့ဒီဟုတ်ပါ financial တမားပေါ့အဲ့လိုပြောမှာပေါ့နော်စီရင်ဂိုင်းတော့အဲ့လိုခေါ်မလားဘန္နာရေးမူလားအဲ့လိုခေါ်မယ်ဘန္နာရေးမူပြီးလို့ရှိရင်တောင်တွင်းကိုကိုကြီးဒီလိုပုံကိုရှိတယ်တောင်တွင်းကိုကိုကြီးဆိုလဲဒါလက်ဝဲသမားလို့နာမည်ကျော်တယ်ကျော်ကြားတယ်ဟာတစ်ဖက်ကိုကျွန်တော်တို့ကပြန်ကြည့်ရင်ကျတော့ဥရွှေအောင်လို့ဥရှိအောင်တော့ဟိုမျိုးရေးတဲ့ဥရှိအောင်ပြောတာမဟုတ်ဘူးနော်။သူဘာသာရေးစာအုပ်တွေရေးတဲ့ဥရှိအောင်မဟုတ်တော့တခြားဥရှိအောင်ဆိုတော့တယောက်ရှိတယ်။ပြီးလို့ရှိရင်တောင်ကုန်းဘက်ကအုပ်စုတွေရှိတယ်။တောင်ကုန်းမျိုးတို့ဘာလို့မှရှိတဲ့အုပ်စုတွေရှိတယ်။ပြီးဒီဥမာလာဝါရာလို့ပြီးလို့ရှိရင်အခုဥရဲလွင်ဥရဲလွင်ဆိုလဲဒါပုဂ္ဂိုလ်ကတော့တောင်တောင်ဟိုဟာမဟုတ်ဘာချီဘာချာမဟုတ်ဘူး။ပိဋကတ်တပုံဆောင်လာတာဒီဓမ္မစရိယကျွန်တော်အဲ့လိုကြားထားတယ်ဟုတ်ဟုတ်မဟုတ်တော့တခြား fact check လုပ်ပေးလို့ဖို့တော့လိုလိမ့်မယ်မအဲ့လိုကြားထားတယ်ဓမ္မဘေဘီနဲ့တိတ်မကောင်းဓမ္မဘေဘီလည်းတပုံဆောင်လို့ကြားတယ်ဝိနည်းကဝိနည်းကတရဓမ္မဘေဘီတို့ဘာလို့တော့ဒါဦးကထဘက်ကိုလိုက်တယ်ပေါ့အဲ့ဒါကြောင့်လည်းသူဘုံကြီးစပွေးလို့ရနေသေးတာသူအနည်းဆုံးတော့ဓမ္မစကြာအနတ္တလက္ခဏာတို့ပုံမှန်ဟောတယ်ပေါ့ဟိုတလောကတွေ့လိုက်မလားဓမ္မဘေဘီကျားတော့တင်ထားတယ်ဟိုဟောတာဗုဒ္ဓချီရာဒါအတူပါပေါ့ဒီလောက်ကြီးကြီးမဖြစ်နိုင်ဘူးဆိုတော့အဲ့လိုမျိုး critical thinking ရှိတယ်ဘုဂထာတို့ကတော့ဟိုတကယ်ရန်ကြီးလက်ရှိရုံမဆွဲဘူးရန်ကြီးလည်းဟိုခေရှိကိုလည်းစုံမပြေဘူးသူပုံမှန်ဘယ်လိုပြောမလဲဒီ critical thinking ဘက်ကိုပဲသွားတယ်ပေါ့အဲ့လိုပြောမှာဥပဒေဝါဒကြောင့်လို့မဟုတ်တော့လုံးဝရုပ်ဝါဒီမှာရုပ်ဝါဒီတည်တတ်မယ်လူတယောက်ဘာလို့ငိုလဲအုံနောက်ကဒီလိုငိုမဲ့တက်ကိုထုတ်ပေးတယ် That's it end of the story ပဲပြီးသွားပြီအဲ့တော့အဲ့ဟာကိုဘယ်လိုဖြည့်ရှင်းလဲဆိုရင်ဒီအုံနောက်ရဲ့ function ကိုတည်တော့မှာပဲအဲ့ wave ကိုမလွတ်အောင်မလွင်အောင်လုပ်တော့မှာပဲဒီလူကမငိုကြွေးတော့မှာမပူလောင်တော့မှာပေါ့သူ့အဖြေရရှင်းတယ်အဲ့တော့အဲ့ဟာကိုကျွန်တော်ထပ်ရှင်းရအောင်အဲ့30ပုံအယူဘယ်လိုယူလဲဥပဒေထားတော့ဘယ်လိုယူလဲအဲ့မှာတော့သူတို့နှစ်ဖွဲ့ရတော်တော်လေးသွားဆင်တယ်။ပြောမှမဆိုသူတို့နှစ်ဖွဲ့ကြားမှာအဲ့လိုကွဲနေတာမျိုးဆိုတာထားအဲ့လို radical ဖြစ်တဲ့လူနဲ့နည်းနည်း moderate ဖြစ်တဲ့လူအဲ့လိုပြောမှလားပြောမှာပေါ့။ပုံမှန်ဒီထေရဒီမြန်မာမှာရှိတဲ့ထေရဝါဒအယူကတော့ရှင်တယ်လေ။တည်ပြီးွားရင်အကောင်လေးကွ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 ယူပြီးတော့ပြောင်းသွားမှာပေါ့
တိရစ္ဆာန်လေးဖြစ်မယ်ဟိုလေးဖြစ်မယ်ဒါလေးဖြစ်မယ်အဲ့တော့မှသူကအရန်ဝါရနဲ့စပီဝါရ꿰သည်အရန်မှဆိုရင်ခုနှစ်ရက်နေဝิญဉ်လေးထွက်သွားမယ်ဝิญဉ်လေးကလမ်းလျှောက်ပြီးဒီမှာအိမ်ကိုခေါ်လာမယ်အိမ်ရောက်အများကြီးပဲလေးပေးဝေးမယ်အကောင်လေးကတော့မှအပေါ်တက်သွားမယ်စစ်တက်ဒါကျွန်တော်တို့ရုပ်ရှင်တွေထဲမှာလည်းမြင်ရတဲ့ဟိုလူမင်းကြိုက်စာအုပ်တွေမှာလည်းကျွန်တော်တို့ဖတ်ရတဲ့ပုံမြင်တွေစာအုပ်ဝတ္ထုတွေဒါမျိုးတွေပဲသွားတာသူတယောက်ကတည်သွားတယ်ခနာကူကဝิญဉ်လေးထွက်လာအဲ့လိုရက်လေမတိုင်ခင်အထိအိမ်ကိုသူတို့ခေါ်လာမယ်လေပြခွဲတယ်လို့အဲ့လိုခေါ်ရတယ်အဲပြီးလို့ရှိရင်အဲ့ဝิญဉ်ကောင်လေးကိုသူတို့မြှဝေပြီးတော့ကမွာဖတ်ပြီးတော့နှင်ထုတ်လိုက်ပါဆိုတော့ဒီလိုမျိုးသွားတယ်ပေါ့ဒါအရင်အယူစာပေယူရကြတော့မဟုတ်ဘူးသုတိစိတ်သုတိစိတ်ကအဲ့ကာလမှာဖြစ်သွားတယ်သူ့ရဲ့သုတိစိတ်ပုံမူတည်ပြီးတော့ပုံဘဝကိုထားရဲပြောင်းလာပစ္စည်းတမိတ်မှလည်းခါရဲပြောင်းတယ်အဲ့လိုမပြောင်းနိုင်တဲ့ပုံကွာကြတော့ဘာဖြစ်သွားလဲဆိုတော့ပိတ်တာလို့ခေါ်တဲ့ဟာမျိုးဖြစ်တယ်။အဲဒါတော့ဝิญဉ်ထွက်သွားတာမဟုတ်ဘဲနဲ့ဝิญဉ်ဆိုတာကိုမရှိဘူးဆိုတော့ဝิญဉ်ဆိုတာစိတ်ပဲ။အဲစုတိစိတ်ကဝิญဉ်စိတ်ပဲ။ဝิญဉ်စိတ်ကြောင့်တော့ဘဝပြောင်းနေပေါ့။ဒါစာပေလာတဲ့ပုံစံ။ဥပဒေတော်တို့ကအဲ့လိုမယူဘူး။ဥပဒေတော်တို့ယူတဲ့အယူအဆရှင်းတယ်ပြတ်တယ်။တိတ်ပြီးမှာပြီးသွားပြီကိစ္စအမှန်ပြတ်တယ်။တိတ်ပြီးရင်ပြတ်တယ်။အဲ့လိုပြောလို့အုပ်စိတ်တာလို့ပြောလဲဆိုတော့အုပ်စိတ်တာကိုတို့အိပဲဖွင့်ဆိုချက်ကလွယ်ပုံစံလေးမတူဘူး꿰တယ်။အဲ့တော့ကျွန်တော်အဲ့မှာစပြီးတော့ရှင်ရတော့တော့အုပ်စိတာဆိုတာငါပြက်ငါဆိုတဲ့ဟာနဲ့ငါပြက်ပြီဆိုတာမျိုးသွားတော့မှတော့အုပ်စိတာဖြစ်တယ်ပေါ့တို့အမြင်မှာကျတော့အဲ့တော့ယုတ်ကတည်သွားတယ်တည်လို့ရှင်ရင်တို့မပြက်သွားဘူးသူ့ရဲ့ယုတ်ဟွာကမပြက်ဘူးငါပဲပြက်တာသူ့ရဲ့ယုတ်ကကျတော့မြေမြုပ်လိုက်ရင်ဆွေးဆွေးတယ်ဆွေးပြီးလို့ရှိရင်မြေဩဇာဖြစ်တယ်မြေဩဇာအနေမှာတစင်တစ်ပင်နေနဲ့ပြန်ပေါင်ရင်ပေါင်မယ်တခြားဘာမှမဆိုဖြစ်နိုင်အဲ့အနေမှာတစင်သူကဒီဂလိုဘာကြီးထဲမှာတရင်ပြန်လဲတယ်ပေါ့တခြားလူတွေကအဲ့တစ်ပင်ကိုစားမယ်တရွက်ကိုစားမယ်အဲ့တော့ तू ကသူ့ရဲ့ဖြစ်တည်မှုကအဲ့တရွက်အနေနဲ့ပြောင်းလဲတယ်အဲ့တရွက်အနေနဲ့တခြားလူရဲ့ခန္ဓာကိုယ်တွေဝင်နေအဲ့အနေမှာ तू တခြားခုရဲ့လူရဲ့ခန္ဓာကိုယ်တွေမှာဆက်လက်စီးစင်းတယ်အဲ့ဟာနေမှာတရှင် maybe အရှိုးတော်သူ့ရဲ့အစိပ်ပိုင်းနေရာမစင်နဲ့ပါသွားမယ်အဲ့လိုမျိုးနဲ့တော့ကဘာမှာတန်နေရာပြန်လဲတယ်လို့ပြန်ယူဆတယ်အဲ့မှဆိုလုံးဝရုပ်ပါတည်တတ်မယ်အဲ့တော့အဲ့ဆိုရင်တို့အမြင်မှာ net ဒီနေရာကြီးအပိုင်တယ်အဲ့တော့တို့အမြင်မှာရှင်းတယ်ဥပဒေတော်တို့အယူမှာ net ဆိုတာသူကကာမရဲ့ဂုံကိုခံစားရင်ကာမဂုံကိုခံစားရတယ်သူစာပေရခေါ်တာရှိတယ်သူတို့ဆိုရင်တော့ပိုဟော်ဒတ်ပြောတတ်လိမ့်မယ်ကျွန်တော်တို့ရဲ့အတန်ဖိုင်နေမှုရင်းတွေလည်းကျွန်တော်ပြန်တင်ပေးထားမယ်ဒီရက်ထဲမှာဒီဦးရဲလွင်ရဲ့နဲ့နဲ့ငယ်ရဲ့ပမာလေးဆိုတဲ့အတန်ဖိုင်နေရှိတယ်တော်တော်လေးနားထောင်လို့ကောင်းတယ်သူကတော့တကယ်ဒီစာတတ်ပိတတ်ဒီဓမ္မစီရအနေနဲ့ဒီတုတ်တန်ကြီးကိုကားပြီးတော့ပါဠိဟာနဲ့သူရှင်းပြတယ်တော်တော်လေးနားထောင်လို့ကောင်းတယ်ဟိုဒီပုံမှန်ဟိုယုံယုံဘူးအတွက်ဟောတာမျိုးပြောတာမျိုးမဟုတ်ပဲနဲ့ तू ကဒီ critical ဖြစ်ဖြစ်တို့ပြဟောဘယ်လိုပဲပြောအလွယ်ပြောလို့ရှိရင် तू အတွက် net ဆိုတာဒါပဲလူဘယင်းနေပါလေဆိုတာ net ဆိုတကောင်ဒါမျိုးဆိုတော့လူချမ်းသာတွေဆိုတာ net ပေါ့အကမကုန်ခံစားရတယ်ပေါ့အပြမာဆိုလည်းအလိုပဲပြမာတွေမှာပြမာဆိုတာမင်းကောင်းမင်းမြတ်ဆိုရင်ဒါပြမာပေါ့ဆိုအစိုးရတယ်ဆိုရဲပုံကိုကိုစားပြုပဲပေါ့သူ net ဆိုရင်ဆိုတာနာထအဲလူတယောက်ကအကူကြီးလိုတယ်တယောက်ကိုအကူကြီးတော့တောင်းလိုက်တယ်အဲအကူကြီးတောင်းခံလိုက်ရတဲ့လူကအဲ့အချိန်မှာအော်ဒီလူငါ့ကိုအကူကြီးတောင်းမှလားဆိုပြီးပျော်လာတဲ့ပီတီအဲ net ဆိုတာနာထနာထဆိုတာအားကိုးရလူတယောက်ရဲ့အားကိုးရအဲ့ဒါ net ပဲသူ့အတွက်အဲ့တော့တာသမီးတယောက်အတွက်သူ့ရဲ့ net ကမိပါပဲတိုင်းသူပြည်သားတယောက်အတွက်ကောင်းမွန်တဲ့ဘယင်တယောက်ရှိရအဲ့ဒါသူလည်းပြမာတယောက်ရှိတာအဲ့တော့အဲ့လိုအယူဆမျိုးသူတို့ရှိမယ်ဖုန်ရဲဆိုတော့ပါလေလူတယောက်ကမှထားပါတော့ကိုမွေးထားတဲ့ကြွက်လေးရှိမယ်ကြိတ်ချောင်းလေးရှိမယ်ခွေးလေးရှိမယ်အဲ့ကောင်လေးကိုကားတိုက်သွားတယ်ပြီးသွားတယ်အဲ့တော့ကြောင့်နာကျင်ရတယ်အဲ့လိုနာကျင်တဲ့အချိန်မှာသူပူလောင်တယ်အဲ့ပူလောင်တဲ့အဆင့်ပေါ်မူတည်ပြီးတော့ငရေကြီးရှစ်ထပ်ဆိုပြီးပြန်ခွဲပြလိုက်တယ်ဆိုအဲ့
အမျိုးပုံစံအရဆိုရင်တော့ဒီ31ပုံလုံးဟာရုပ်ပုံတွေပဲလူရဲ့စိတ်အခြေအနေပုံမူတည်ပြီးတော့ပြောင်းလဲလာတဲ့ရုပ်ပုံဖြစ်သွားတယ်အဲ့ဒါကိုပဲသူတို့က31ပုံလို့ခေါ်လိုက်တယ်အဲ့ဒါကျွန်တော်ပြောရှင်းမယ်ထင်တယ်လူတယောက်ရဲ့အာကိုရာအနက်နာထကိုကငွေလိုလို့သူများတယောက်ကိုဆန်တော့ချီရင်ငွေချီပလဲတဲ့လူအချိန်မှာနတ်ဖြစ်တယ်ပြင်ပြတိုင်းပြည်သားတွေပုံမှာကောင်းတယ်အဲ့လူအားရှိမှပြမာပဲသူတို့ရဲ့ဖွင့်ဆိုချက်ကရှင်းတယ်သူတရားဝန်နဲ့ချေကွဲတယ်သူရဲ့ပူဆွေးမှုပုံမူတည်ပြီးတာကသူငရဲ့ဟောဖြစ်နေတာဘာလို့ဆိုတာအပူမီးမလက်ပဲနဲ့ဖြစ်တယ်ဆိုတော့ဂုံကြောင့်အဲ့လိုသတ်မှတ်တယ်တလိမ့်ဆိုင်ရတော့မြင်ရတယ်ပြမတလိမ့်ဆိုင်ရှိရပါသူတို့အဲ့လိုကိုတတ်မှတ်တာ။ညင်သူတို့ရိုးပိတ်တာလို့အတူတကယ်လို့ကျွန်တော်တို့အင်းဆက်ပိုးမွားလေးကြီးလို့သူတိမ့်ဆန်ဆိုတဲ့ဟာတွေကိုမဝင်နဲ့။အားအနေနဲ့သူတို့တတ်မှတ်လိုက်တယ်။ဒါလူဝင်စားပြဿနာဆိုရင်သူတို့ကဘယ်လိုဖြစ်ရှင်းလဲဆိုတော့ဒါလူတယောက်တေသွားလို့ရှင်သူအုံလူတွေရဲ့အုံနောက်ကတော့ wave လေးတွေလွှင့်တယ်။ hey wave ကအကြောင်းတစ်ခုခုကြောင့်ဒီလေထဲမှာရှိနေရနေမှာတဆင့်တခြား wave တစ်ခုနဲ့ညှိသွားတာမျိုးပေါ့။ဆိုအဲ့ဒီ theory ရဲ့ဒါဒီပဲခင်မာလဲဒီ hypothesis တစ်ခုအနေနဲ့သိပ္ပံပညာမှာရှိတယ်။အဲ့ kick တွေကတို့အဲ့ဟာဒီအဲ့ hypothesis ကိုတို့ဖတ်ဖူးပုံရတယ်ပေါ့။အဲ့သိပ္ပံမှာကျတော့အချက်အလက်၃မျိုးရှိတာပေါ့။ hypothesis ရှိတယ် theory ရှိတယ်။ပြီးနောက်ဆုံးကျတော့မှတကယ်ကျွန်တော်တို့လူတွေလက်ခံတဲ့ဒီ reputable theory တခုဖြစ်လာတယ်ပေါ့။အလွယ်ကြွရင်နှစ်ခုပေါ့ဗျာ hypothesis နဲ့ theory ပေါ့ hypothesis ဆိုတာကျွန်တော်သာ theory ရှိပြီးပေါ့လေသူလိုအပ်တဲ့ research တွေတတိယမလုပ်ရသေးဘူးလုပ်ဖို့အတွက်ခက်ခဲနေနေရှိတယ်ဒါပေမဲ့ဘယ်လိုမျိုးဒီပေါက်ပန်းလေးစပြောထားတာလည်းမဟုတ်ဘူးတကယ်ဒီ professor level လို့မျိုးတကယ်သိပ္ပံပညာရှင် level တူဦးက researcher တူဦးကဒီရှေ့ပြေး prototype နေနဲ့လုပ်ထားတဲ့ theory simulation ပေါ့အဲ့တော့ hypothesisနောက်ထပ်တစ်ခုကျတော့ theory ပေါ့နော် theory ကျတော့လိုအပ်တဲ့ဗာညာကွိကွာ research တွေဗာညာတွေလုပ်ပြီးဟောတာ theory ပေါ့အဲ့ဒီဘုံမျိုးပေါ့အဲ့တော့သူတို့ခုနပြောတဲ့ဟာက hypothesis တစ်ခုအနေနဲ့ဒီဘက်ခင်မှာရှိတယ် theory အနေနဲ့ပြောင်းလဲသွားပြီလားမပြောင်းလဲသေးဘူးလားတော့ကျွန်တော်မသိသေးဘူးဆိုတော့ကျွန်တော်အဲ့ဒီ ਨੇ ပဲကကျွန်တော်စိတ်ဝင်စားနေတယ်ပဲမဟုတ်တယ်လို့ကျွန်တော်မဖတ်ဘူးဒါမှမဟုတ် hypothesis level မှာရင် theory ပြောင်းဖြစ်ဖို့ပြောင်းရင်းနဲ့ debug လောက်ခံရလားဒါလည်းကျွန်တော်တိကျမသိဘူးဒါကစိတ်ဝင်စားရင်တော့တစ်ချက်လေလာကြည့်ကြည့်ပေါ့အဲ့မဲ့စိတ်ဝင်စားဖို့ကောင်းတာကတော့1960ဝင်ကျင်မှာလေကတော့အဲ့ကိစ္စကိုပြောနေပြီပေါ့โอเคအဲ့တော့31ပုံကိစ္စရှင်းပြီစင်လူအဲ့ဒါကတော့တို့ဒီမေးတဲ့လူတွေရဲ့အာနိုင်မှုဖြစ်သွားတာပေါ့နော်ဒီတော်တော်များသိပါတယ်အဲ့ကိအခါမှာတည်းကကြီးပြင်းလာတဲ့လူတော်တော်များတည်တယ်သူတို့ပြင်တောင်တွင်းဒေတာတောင်ကုန်းဒေတာအဲ့လိုဒေတာတွေအဲ့လိုဒေတာတွေမှာကြီးပြင်းလာတဲ့လူတွေဆိုတော်တော်များပူတည်ပဲဒီရှင်ဥက္ကဋ္ဌနဲ့ຫນွေတဲ့ဖယ်ဆက်တဲ့ဒီတမတိတိတမဒိဋ္ဌိဒုဒေသနာအဖွဲ့ချုပ်နဲ့ဆက်ຫນွေတဲ့အုပ်စုတွေတော်တော်များအိမ်မှာဖျားဆင်းလူထားဘူးဖျားစင်မရှိဘူးပြာမကတော့အဲ့ဒါဒီဥက္ကဋ္ဌဂိုင်းပေါ့နော်အလွယ်ပြောရင်ဥက္ကဋ္ဌဂိုင်းရဲ့ symbol ပဲအဲ့ဥက္ကဋ္ဌတို့တော့မလုပ်ဘူးဆိုတော့ဒါဥပါတော်ဝါလို့ဆိုပူဆိုးတယ်သူတို့ပြောတဲ့တရားမှတော့ရှင်းတယ်ဗျာဟိုအယုတ်ကအယုတ်ပဲပေါ့နော်အယုတ်ကိုအယုတ်မှန်းသိပြီဖျားလို့မထင်တာဒါဒီဟာနဲ့ပတ်သက်တဲ့နိဗ္ဗာန်ရတယ်ရှင်းနေတဲ့ကိစ္စအဲ့လိုမျိုးပေါ့တော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်ဒီအုပ်စုရဲ့အယူအဆ perfect ဖြစ်လာဆို perfect တော့မဖြစ်ဘူးလို့ယူဆတယ်သူကဘာသာမဲ့ဖြစ်လာမဲ့ preval ဘာသာမဲ့ version ကျွန်တော်တို့ organic ဖြစ်တယ်လို့ prototype တခုလို့ပြောရမလားပဲเนาะပြောမှာဆိုသူကခုနဒီအနောက်တိုင်းလှုပ်ရှင်ဒီ postmodern လို့ရှာမှုလို့မျိုးပဲဒီဗုဒ္ဓဘာသာထဲမှာရှိနေတဲ့ဒီ inconsistency တွေကိုသူကရှင်ပြတယ်ဗျဒီတုံမှာဒီလိုဟောတယ်ဟိုတုံမှာဟိုလိုဟောတယ်အဲဆိုတစ်ခုခုကတော့မှန်ရင်တစ်ခုခုကမှားမယ်နှစ်ခုလုံးမှန်တယ်ဆိုတာမျိုးကဖြစ်နိုင်ကြီးနေတယ်ပေါ့အဲ့နှစ်ခုလုံးမှားလို့ဆိုရင်နှစ်ခုလုံးမှားလည်းဖြစ်နိုင်တယ်ဒီပိဋကတ်ကိုယ်တိုင်က
အမားအနေနဲ့ပြင်ခံရတာဖြစ်နိုင်တယ်ပေါ့ပထမသင်္ဃာရနာအစာယူတို့ကအယုံကြည်မရှိဘူးဝင်နေပြောတယ်ပထမသင်္ဃာရမှာကျွန်တော်မတွေကဒီဂိုင်းနေကိုရတာရှိနေပြီသူပြင်းဒီတတိယသရုပ်ထသင်္ဃာရနာဝေးပါဆိုတော်တော်ဆုံးဆုံးကိုရတာတော့တို့ကဒီမြန်မာမှာရှိတဲ့ပရိကတ်ကိုတို့အယုံကြည်မရှိဘူးဝင်နေပြောတယ်အဲ့တော့ဒီတော့နဲ့ဒီတော့ရှင်လို့ထားပါတော့ဒီဥပမာပေါ့အဖေကနှက်ပြီးတက်ပြီးတော့သူ့အမေကိုတရားဟောတယ်ဒါတုတ်တုတ်မှာပြောတယ်နောက်တုတ်မှာကျတော့တပီနောက်ဘဝဖြစ်လားမဖြစ်ဘူးဖြစ်တယ်လို့လည်းငါမပြောဘူးမဖြစ်ဘူးလားမဖြစ်ဘူးလို့လည်းငါမပြောဘူးတချို့မှာဖြစ်ပြီးတချို့မှာမဖြစ်ဘူးလားအဲ့လိုလည်းငါမပြောဘူးဆိုတဲ့တုတ်ရှိတယ်အဲ့တော့အဲ့ဒီတုတ်ရဆိုရင်ဒါအဲ့နှစ်ခုကိုရှင်းကြည့်လို့ရှင်တစ်ခုကမှန်တစ်ခုကမှားလောက်တယ်ပေါ့ဒါတော့အဲ့လိုယူဆလိုက်တာပေါ့အဲစိတ်ဝင်စားဖို့ကောင်းတယ်ပေါ့ပြောမစို့အဲ့တော့ဒီသူတို့ရဲ့အတန်ဖိုင်တချို့ကျွန်တော်တင်ပေးထားမယ် YouTube မှာချီပီးတာ channel လဲတသက် sorry ချီပီးတာ playlist တသက်ရှိတယ်သမားတိသူတေသနာအဖွဲ့ချုပ်လို့ရိုက်ရှာလိုက်ရင်ကျွန်တော်ရဲ့ page ကျွန်တော်ရဲ့ YouTube channel ထဲမှာ playlist တစ်ခုနေနဲ့ကျွန်တော်ထည့်ထားတယ်ကျွန်တော်ရောထားတယ်ထဲမှာတော့ဥယျာဉ်လွင်ရောဒီတခြားဒီဗုဒ္ဓသိက္ခာန်အုပ်စုတွေပေါ့သူဗုဒ္ဓသိက္ခာန်လို့ပြောရင်ဒါဥဝါတော်ဝါကိုပြောတာဥဝါတော်ဝါတကူသူဗုဒ္ဓသိက္ခာန်လို့သုံးနှုတ်တယ်နာမည်ကိုပြီးရင်နောက်ပိုင်းကျွန်တော် audio playlist လေးလည်းလုပ်ဖို့ရှိတယ် audio book တွေပေါ့ဒီကတော့ဒီဥညာနာရဲ့ရှင်ဥက္ကဋ္ဌရဲ့ဥဝါတော်ဝါရဲ့ဥရဲ့လွင်ဒီပြီးရင်တော့တခြားတခြားတော့လို့တိုးတက်တဲ့အမြင်ရှိတဲ့ပြီးရင်ဒီထေရဝါဒအုပ်စုကပိတ်ခန္ဓာပိတ်ထားတဲ့အပိတ်ခန္ဓာရတဲ့အစင်စာထိထားတဲ့စာအုပ်တွေကျွန်တော် audio book လေးတွေလုပ်ပေးမယ်လုပ်ပေးဖို့ရှိတယ်ဟုတ်အလွယ်ဆုံးပြန်ပြောရင်တော့ဒီဥဝါတော်ဝါတို့ရဲ့အယူကဘာယူဆနဲ့သွားဆင်လဲဆိုရင်ကျွန်တော်တို့မှတ်မိလားမသိဘူးဒီว่าจารย์ปามี ATS มาเต็มปูเลยอู้สวยโลเต็มเนี่ยดีอ้ายซี้ဆိုတော့ပို့ရှိတယ်လေအဲဒီမှာဆိုရင်တရားအများကြီးထိုင်တာဘယ်လိုလုပ်လို့အသက်ဘယ်လိုယူရဲ့အခါဘယ်လိုဖြစ်လို့ဘယ်လိုဓာတ်ကြောင့်ဘယ်လိုဟာဖြစ်ပြီးတော့ကိုယ်ကိုလှည့်စားပြီးတော့ဘယ်လိုထိုင်နိုင်နေလို့ဒီမလားတို့ซี้ဆွဲပြီးတော့มาထိုင်တာမျိုးတို့ကြာကြီးထိုင်နိုင်ဖို့အတွက်အမဝီရှူရတာတို့အဲ့လိုကိစ္စတွေလို့ဒီမလားဒီလိုရှင်ဒီဟွာပေါ့ပြီးရင်ဒါဟိုမှဆုကြံကကိုကြောင်ငယ်ရေးတဲ့ဒီဘယောဂကိစ္စအဲလိုပဲဘယောဂဆိုလဲဒီဟာဘယောဂဆိုတာဘယောဂဟိုကြောင့်မဟုတ်ဘယ်နဲ့သူစိတ်ထဲမှာယုံကြည်တဲ့ဟာကြောင့်စိတ်ရဲ့စွမ်းအားတစ်ခုကြောင့်ပေါ့သူစိတ်ရဲ့စွမ်းကြောင့်သူစိတ်ရဲ့လွှမ်းမိုးနိုင်မှုကြောင့်ဒါတွေကိုယုံကြည်လို့ထင်ပြီးတော့ဒီပုံကိုရစီးပွားရေးလုပ်လို့ရအဲလိုပုံစံမျိုးပဲသူတို့ဥပါတော်ဝါလို့ယူရဲ့ပုံစံဒီဘက်ခင်မှာဆိုရင်ဒါတို့ကဗာဒာမဲတွေကိုလုံးဝဝင်မှာရှိမှာပဲဒီလိုဒီဘက်ခင်အချက်အလက်နဲ့ဆိုတို့ပို့ပြီးစိတ်ဝင်စားဖို့ကောင်းတဲ့ဒီဗုဒ္ဓဘာသာကိုပို့ပြီးတော့အသေးစိတ်ကြကြဝေဖန်နိုင်တဲ့ analysis တွေတို့ထုတ်ပြမှာပဲအဲ့တော့ဒီလောက်ပါပဲကျွန်တော်ဒီကလေးလုတ်သွားရလဲရှိမယ်နော်ဟိုကျညာပေါ့ဗာဒီလုတ်ဖို့ရှိရဆိုတော့အားကြီးလဲကျွန်တော်လုတ်ဖို့ရှိအခုဒီပါမနီကပိုင်းစနစ်ကတော့တပါပဲကျေးဇူးတင်ပါတယ်